အတုံးတတုံးချဲလိုက်ကဲအလုံးပဲမိလို့ပါကျွန်တော်လည်းပြဖြစ်ပါလေဒီနေ့မှာတော့ကျွန်တော် one block ချဲလိုက်နဲ့ကြိုဆိုလိုက် okay ပြောချင်တာတော့ဒီကကျွန်တော်စီက vlog တစ်ခုပဲရှိရဲ့ပြင်ဒီမှာကျိုးနေအများရှိပေါ့ဒါကိုလည်းတခြား YouTuber တွေအရင်နိုင်ငံခြား YouTuber တွေအများစုပေါင်းပြီးသူတို့ဆော့ပြီးပေါ့ဒါပေမဲ့ကျွန်တော်နိုင်ငံတော့တရားမှမဆော့သေးလို့ကျွန်တော်ပထမဆုံးချိန်ဆော့တာဖြစ်ပါလေအေး okay ဘာမှမဖြစ် key inventory ရှိရဲ့ပေါ့ပစ္စည်းအောက်ကျသွားတာဟုတ်ကဲ့ကျွန်တော်တက်သားရပြီဟုတ်ပြီဟုတ်ပြီကောင်းတယ် alright alright ဘေးနားပတ်ပတ်လည်းလုပ်မယ်ဒါနဲ့ crafting တေးရလုပ်လို့ရပြီကြောက်လုံးတူဟုတ်တဲ့တရားရင်လုပ်ရအောင် pickaxe လည်းလုပ်လိုက်ရအောင်နော် pickaxe မျိုး x ဟာကြောက်လုံးနဲ့လုပ်ပြီးသွားပြီ no တက်သားလေးလုပ်ဖို့ဟာကျွန်တော်ရဲ့မရှိရှိတဲ့ကြောက်လုံးလေးကျွန်တော်ဒီကတုံးလောက်တာနဲ့ဘယ် island ကိုရှင်သွားရင်ကောင်းမလဲဟာမသိဘူးအခုနောက်တော့ဒီ private မှာတွေ့လာကိုယ့်ရဲ့ဘေးနားမှာအတုံးဖက်တုံးတူးပြီးလဲဆိုတော့ရေးထားရအောင်ဝါကျွန်တော်ခုမှသတိထားမိရယ်အဲ့မိုးရွာလာရကျွန်တော်တုံးတုံးဆက်တူးလိုက်တာ what the hell oh no အဲ့ချက်ရှိရယ်အော်အထဲမှာဒီမှာကြည့်အဲကျွန်တော်တို့အတွက်အစ်ပင် site ဖို့ပေါ့ all right ကျေးဇူးပါကျေးဇူးပါယောအယောင်ဟိတ်မိုးကျွဖြစ်တယ်ရောင်ကြီးကျွန်တော်စီရောမိုးကျွဖြစ်ပါစေနဲ့နော်တက်သားနဲ့ပဲသွားလိုက်မယ်ဒီမှာကျွန်တော် fresh ပြောင်းရယ်အဲတက်သားကြီးတော့ရှိသေးတယ် okay ဟိုမှာအာယောကျွန်တော်ကဟိုစတုန်းပစ်ကတ်လည်းမရှိဘူးပြီးတော့တုံးကုန်သွားတယ်။ဘာလဲဒီက72ရောက်။ဘိုးချုပ်တော်တော်ဖြစ်နေတာပဲဟာ။ဘွားအန်ဘာရုံမလား။ကျွန်တော်ငကားလေးတက်လို့ရမလားမသိဘူးနော်။အိုးလာဗာဘက်ကနေဝါတာဘက်ကရေးကျွန်တော်ကြောက်တော့ infinity ကြောက်တော့ရပြီ။ဟိုမဟုတ်ဘွားလိုလို့ပါအဲကျွန်တော်အိုး got app got app ရသွားပြီ။အမေနေရပဲဒီရီကလေကော်ဘတ်စတုံးပဲနော်ဒီရီကိုတူးသွားလို့ရတာပဲရဲကျခုံသွားလိုက်မယ်အဝီခုံသွားလိုက်တဲ့ခါမှာဟုတ်တယ်ဒီရီကိုလည်းတူးလို့ရတယ်နော် all right အဲဒီမှာကြောက်တုံးတုံးခုရပြီ no ဒီမိုးကျိုးတွေကတော့ပြစ်နေလိုက် gas stone pickaxe ရပြီကျတန်လေးရသွားပြီအာယွန်းတစ်ခု wait အာယွန်းက infinity အာယွန်းပဲ yo အော်မဟုတ်အာယွန်းတော့မဟုတ်ဒီကအပြောင်းသွားရင်နော်ရမကြီးခရစ်ပါတကောင်အဲစကယ်လီတန်ရောပဲဟာ oh my god ဒီဒီဘက်တကျုံတော့ပြီးသွားပြီခိုးဘက်တကျုံကလည်းဒီမှာသူတို့ရှေ့မှာစပေါ်နာရင်းနဲ့ရှိရနော်ကျုံတရှုတခုခုစီကကျိုးစီအာယုံ5ခုဟာအာယုံပစ်ကက်ဆောင်လို့ရပြီပဲဝေါရမ်းမိုက်တာပဲပြီးရင်ရှေ့လဲလလို့ပို့ပို့လောက်ထားပေါ့ဆက်တူရအောင် experience ပေါ့တဲ့ဟာ6 bruh တကယ်ရှိလို့ဒါကြောင့်အဲ့ဒီ experience border ကိုကိုကောင်းမှုဖြစ်ပါနဲ့ခြေတော့မှာဖြစ်ပါ။အုံးညတော့ရောက်ပြီဟာ။ wait ဒါကမြင်း spawn တဲ့အဲ့တော့ကျွန်တော်မြင်းတော့ရောက်ပြီပဲ။ကျွန်တော်မြင်းတကောင်စီမှာ spawn လိုက်မယ်။ဒီလိုလွတ်လိုက်မယ်။ရောက်ပြီ။ဂျေးမြင်းရောက်ပြီကျွန်တော်ဒီမြင်း okay ထိုးချိတ်လေး၄ဖြူရလာပြီ AVL နဲ့။ဟော။အဲ့မချစင်နေနော်၄ဖြူ။ဟုတ်ဒိုင်းတွေအများကြီးပဲ။အော်ပြီးတော့မိနေရကျွန်တော်က chest နဲ့အဲပစ္စည်းတွေတောင်တင်းလို့ရတာပဲနော်။အဲ chest ထားလိုက်မယ်ဒီမှာ။ဒီမှာအမှိုက်တွေအကုန်လုံးလှုပ်ပြည့်။ player bar လေးလင်းနေနော်။ဒီထက်မှာလင်းနေတာဆိုတော့ပိုတစ်ခုနဲ့ဒီတစ်ခုပဲရှိတယ်။အဲ့တော့ဟို end နဲ့တူတဲ့ bar လေးကျွန်တော်စိတ်ဝင်စားတဲ့ effect ကိုတွားကြည့်ရအောင်။ဒီ area ကိုကျွန်တော်တို့ဒီလို plan လိုက်တုံးမဲ့စား။ဒီလို select တုံးရင်ဖို့မတက်တာဘူးလား။ဒီလို set လုပ်မဲ့။ဖေမိုးကျိုးတုံးဆက်တောင်ဖြစ်ရအောင်။တုံးခွာတောင်အဲ့ဒီရအစတုံးရဲဒီရလေး regenerate လုပ်တယ် okay ဒီ chest တွေဟာ washing မလဲ pala falling phone နဲ့ power 2နောက်ထပ်အာဒါတွေကတော့အမှိုက်တွေပေါ့နော်ဒီရကရောဟိုဒါမြင်းအတွက်ကျွန်တော်တို့ရင်းကိုစီးလို့ရပြီကောင်းပါတယ်ခင်ဗျာဒါပေမဲ့မြင်းမစီးခင်မှာတော့ဟိုဘက်ကိုရင်သွားကြည့်မယ် creeper တကောင်တွေ့တယ်တော့ငါမြင်းနဲ့လာမှဖြစ်မယ် creeper ကို review ပေါ်တော့စီးမယ် okay မကြနဲ့နော်เนี่ยๆดีก็โอเคโอเคดีอย่างจนเราใจตัวดิแล้วส่วนดีก็เอาจนเราดีอาร์ซีไปไล่ไปเย้เลฟิวซีรู้ยาไปจุ๊จะไหนเนี่ยดีเนี่ยตลอดหนีดาเว้ยฮะเลฟิวยังหนีดิโอเคดีโลเวคณะนี่เนาะไอ้ครีปเปอร์เนี่ยก็ตั๋วผีชิ้นไล่มั้ยโอ้ดิดาแอนพอร์เทลโอ้โหอัพโกดาไรท์เย้ไหนก็เอาไปครีปเปอร์เนี่ยอ่ะเอ็นเดอร์ไอ้ต้องหูไปชิบไปอ่ะเป็นชวยฤเลยป่ะโอ้มายก็อดပြန်ဒီအထဲမှာပါလဲဟာကျွန်တော်ကပြော end ကိုနိုင်အောင်လုပ်ရမယ်။အော်ရေရှိတယ်။ရန်ထူးဆက်လာပါခင်ဗျာ။တုံးခုနဲ့တော့လောက်မယ်မထင်ဘူး။ဟိုရင်ချထားမယ်ပြီးရမကွက်တူထက်ရှာရမယ်ပေါ့
တေးဖြူလားမပြုတ်ကြစင်းနဲ့တော့လာသွားမယ်ပြန်သွားမယ်ဒီခါငါတို့ဘယ်ကျုံးသွားမလဲဟိုကျုံးကဘာမှမဖြစ်တစ်ပင်တစ်ပင်ပဲဟိုဘက်ကျုံးသွားမယ်မီးလင်းနေလို့ chest ထဲမှာ chest ထားလိုက်တော့မယ်โอ้เชสฮะดีคาจะเชสเทมาบาเลยไม่ชิวฮะโอ้อายุอามายะบิเนี่ยมิดเดิลอ่ะဒီမှာอายุอามากว่าเป็นเลเดอร์อามาซုပ်เปลี่ยนวอริเออร์တော့อูเยเราတို့ဒါ10မြင်းဖြစ်သွားရေးဟုတ်ပါတယ်ဒီอาမြင်းကောင်းရဲ့ထဲမှာ10မြင်းလို့ရေးသွားပါသွားလိုက်အောင်ဒီလိုလုပ်ပါโอ้ no จောက်သွားပြီအော်ရဲကြောကိမန်တို့ on ထားတဲ့အေးကွာထားရတော့ဒီလိုပဲသွားတော့မယ်။ဟိုဒီလိုဒါဖျုံသည်ရွှေဖျုံသည်ပေါ့။မြောင်ဒါပြားရည်မလား။ bro မိုက်လိုက်လားပြားရည်ဟာ။အာတောက်တော့လေမြောင်။လာတယ်။ point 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 ။ open အေးရလောလောချပြီ။ let's go ။ okay ကြောအေးရအတွက်လုံလောက်ပြီ။နောက်မှလုံမယ်။အာဘလော့မရှိတော့ဘူး။เดี๋ยวซอมมิ้นไม่ล่ะเนี่ยโหอ่ะเอมเบอร์รี่มะล่ะโอเคเออดีไม่ชิชิเนี่ยบล็อกนี่ไปต้งไล่ต่อมั้ยเย้ดูมะลาနိုင်เตียวဒီမှာတတုံးကြောက်ခံတယ်อ่ะဒီကောင်ရောင်းလာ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 လေးဟာမိတော့ကျဲပြီးသွားတယ်ဩကတော့မရှိရဆော်ဘီကွာကျွန်တော်ကညံဆဲလိုက်တာကွာသူ့ဟိုသူညံဆက်ရှုံးသွားတယ်ဆိုးဆက် bro ဒီထက်မှအဲ့ရတွေရောရှိတယ် bro ဟောဘေးတော့မှမိုးဆက်ရှိโยเอ้าไอ้ตัวชัดยาได้พี่อายุยาได้โอ้โกเลยยาได้โปรไอ้ยาโคนะจรเราอยู่ตัวเลยดีตามไม่เชื่อมสุบเปลี่ยนเนี่ยไอ้เนี่ยพี่อ่ะเนี่ยดีมาซ้อมพี่ยออ่ะดีก็เราเหยียดเส้นไม่တော့บ่าวจรเราเลยพี่တော့ไอ้ยาโกดีมาฉะไล่มั้ยต่อสู้โอเคปิ้วจ่องเนาะเยๆๆๆเลฟิวเมนล่ะพี่ล่ะเอ๊ะเมนล่ะงะเมนโอเคจ้ะงะเซมเมนเอ๊ะเมนล่ะမေးရွှေချက်ညာနှစ်ခုရသွားပြီပေါ့ကျွန်းလေးလိုက်ရတယ်အဲ့ငါမြင်ရောဘရိုလေးဖြူပဲပါလေကဲဘလို့ပဲပြပြောကျွန်တော်အဲဒီဖက်တစ်ဖက်ကိုသွားတာမှန်ပဲထင်တယ်ကျွန်တော်ဟိုကမှနှင်းနေရှိရဆိုတော့လေအဲကျွန်တော်မှနှင်းနေမရှိဘူးဒီထဲမှာလည်း nothing here ဒီမျက်လုံးသုံးလုံးကိုဟိုမှာပြန်ထားလိုက်မျက်လုံးက၃ခု၃ခုစီနဲ့နေရာ၄နေရာမှာဖွဲ့ထားတယ်ထင်ပါတယ်ဘုံဘုံတုံးပြောခဏနည်းနည်းထူးဆန်းတာဟိုကဘာကြီးလဲအဲ့ဒါကိုတီးဖို့တွေ့ကျွန်တော်အတုံးထက်တူရအောင်ကျွန်တော်အတုံးကတိတ်တော့မရှိသေးဘူးပဲမလောက်လောက်เนาะဒီ50 48ခုလေးတဲ့တော့မလောက်လောက်တဲ့ဒီတခုတော့သွားလို့မီလောက်တယ်เนาะဒီ Nether ဟာဟုတ်တယ်ပိုတော့ပိုသေး Super Iron the Showroom ဟုတ်ကဲ့တင်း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 အာ no ဒီကကျွန်တော် Nether Bridge တွေထဲမှာ chest အာသေးလေးလာပေးတယ်ဒီအောင်ရတော့တကယ်ဓာတ်ရတော့ပါဒီအောင်နေအဲဟာငါလက်ထဲမှာ Nether Bridge ရှိနေသေးဆို No ကျွန်တော်ခုနကတော့ Iron Pickaxe ရေးပစ်ချပြီးသွားတယ် Bye have a great time Iron Pickaxe ကိုလှုံ့ပြစ်ပြီးသွားတယ်အေးယောတရားရေးကောင်းတယ်တရားရေးတော့ကောင်းတယ်ခုနကနှမျိုးစီရီအဲ့ဒီ Pickaxe ပဲရှိတာကွာအဲ Oslet ရေးကျွန်တော် Creeper မလာတော့ဘူး Oslet ကြောင်လေးမွေးလို့ရပြီ Okay okay ကြောင်သွားမွေးမယ်ဟိုမှာเย่จรมะเน่ตองยอกอีเว้เย่ยาติอุทุก้องมาเว้ยวิดีโอจี้ลูกก้องไปวิวตัดไปคู่เชยเย่2คู่เว้ยคาสปอนเนี่ย4กองสปอนเนี่ยเต็งเนี่ยจี้เนี่ยโอเคจรมาอายุอ่ะตะหุเว้ยชื่ออ่ะล่ะกูฟานิสลงมาဖြစ်တော့มาตะซอยินเอามาดีอ่ะแล้วพูโลเปลี่ยนยอโอ้วัดดิมวยลูกยาบิตงตงเย่วัดตงก้องကျောက်ဟိုဝတ်သုံးဆောင်ပုံပြင်ထည့်ရလို့လေ yeah ဒီဘုံယူသွားလိုက်မယ်ကျုံ water bucket clutch လုပ်ဖို့လိုခဲ့ရင်ကျတော့ CIA ရှိတယ်ရအဲ yeah ဒီရစုစုပေါင်း60ရှိရယ်ဟုတ်ဒါ snow ကျတော့ shovel မရှိဘူး okay စားစရာ yeah မစိုးစားစရာပဲချိန်ပေးပေးလာယူမယ်ပုံသားဆောင်က chest ရှိရစေ come on ender eye ender eye oh bat နှစ်ခုတော့ဟာ
Yeah, and I don't who she eh? Sao to go upon GBO. Don't judge a book by its cover, yeah. Jo. And I was, yeah, a little boss at 90 yard, but I'm holding a little net. And I don't who do it, I will. Yeah, David. Holy David. Java, lady. Oh, that's punch, do you play? Yeah, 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 yeah. West punch, you punch, bro. Hey, let's go. Sheep, two yellow, yeah, come on. Da channel, PewDiePie, subscribe below there to like, low share, yeah, PewDiePie, subscribe below, hold on, yo. Wait, that's a channel, who will do that, hootie? รอเตียหารีโจต้องแท้อยู่ยามเปาะจอต้องแท้ชาพี่ยอนาวซ้องเอ็นเตอร์ไอต้องหูอยู่พี่รอตั้วยามเออเรต้องนี่ลาวิเทนเนาะเออเรลาวาพี่เยจอเนี่ยไอเนี่ยกงนงตั้วพี่เทนเนาะดีกว่าดีเลยตั้วพี่ดีทุกมตั้วยาเตียวเตียเนี่ยตั้วยามเออจ้าจิยูเอ๊ะจิยูวันปลอบไว้ปามทู เย่เราดำเราพยายามบอกแต่เล่นไม่เป็นจุดเกณฑ์เนี่ยตัวละอย่างก็เลยจะเอาเย่เจ้าเนี่ยโอ้เจ้าเนี่ยดีมากเอ้ยเลี้ยงอยู่เราคู่ที่อยู่พยายามไม่ใช่แล้วโซเซตครีเปอร์มาละโอ้ยครีเปอร์ไปเย่เอสครีเปอร์ดีละวีโซเซตเจ้าเอ็นเชนเราหัวไอออนพิกเกสแต่ไม่จบปามชิวเอ้ยเบียนเนี่ยเทียนเนี่ยไอ้ไรน่าหูไปชีอะไรอ่ะน่าสนทุกโอ้เชส เย่จะคุยยาวอีกน่าสนทุกเล่นอะไรอย่างเนาะโอเคบล็อกเบียร์จงนักเก้าเตะอะไรอย่างอ๋อไอยูเรดี้ฟอร์ดีเอ็นจบบล็อกนี่ยังอาเซียงดูบีดูเบียร์โลโย่อะไรอย่างเงี้ยปั๊บจะจอดเลยเย่นี่ยังอาเซียจะจงโอเคสอจงเอ็นอะไรเซนเดฟเชฟไปองค์สมามิดาเย่จะเอาเรดี้ลงห้ามเชียวได้ไม่ใช่เย่ โอ้ตรงเป็นตรงทูวีเลยสักคู่ที่ชินเลยฮะยูสิโอ้จะต้องซีมาไนฟ์วิชันชีเรียเป็นที่มาดาริอาเลยวันบลอรี่เว้ยโยโยบรอดาริอาป้าไปเลยโปรดจะต้องลงความเย็นในยาเลยเอโย What's up Come on ไปดูเพื่อนที่มาดาริอาเลยเย็นในนาเว้ยเอกบ้าเลยส่งแต่เอ็นบอกเป็นซาซี่เลยไปถ่ายเนาะ Oh, foreign MCU. Alright. Jawahu, plan to who, Shibi. Plan, or Kunalu, Blore, Lone, Blore, Lone. And I try one of your lobby cool, Logan, Lame, at all. Yeah, the Lola. As a demo, Blore, the Dari, being, Emma, Boy, Yawai, Shima, the Lua, and Sony can be up. Yeah, the Lola, the O, Conchalaga. Bin, he, Nevada, Lame. จอดที่ก้องฟ้าลงมีเลยมึงจอดที่ก้องเสียจุ้ยมันอยู่วิบ่าวที่ก้องจุ้ยงานเราจะนอนเงียบเสียวิบ่าวเลยฮะก็จุ้ยงานเราเลยกว่าลาวิโลเชนเนี่ยโย่แต่ในอย่างบลูเวฟโย่แต่ในถ้ามองจุดนั้นว่าแปลนจะคู่ชีเลยที่แปลนอ่ะจะโดนนักฆ่าตัดเองนี่แหละบลูยอมเลยแต่จุดนั้นไอ้ยาเช่าหุ้นเนี่ยแอนด์ดราก้อนจะขายได้ไหมวะจุดนั้นไอ้พี่อ่ะอะไรไอ้ยาเนี่ยแต่มาพิมพ์มาที่ก้อง อ่ารอดีอินเวนทอรี่เคลียร์พิงชีอาเจียดีกันอยู่ตัวอ๋อผมมาเจียชีเอ็ดดีเนี่ยดีเทมาเทนเอเจียว่าแต่เป็นมาเลยโอ้ขโมยวัดดาลูเลยวัดดาอยากเช่นยาเราเลยโอเคยาตัวไอ้ตัวเดียวบ่แอบเปลี่ยนเนี่ยจะรู้ละรู้ละเปลี่ยนนี่ใช่ป่ะเลย Slip the dice or not, leave it. Amen. Be on the die like yet. Hey, I'm gonna hold up, buddy. I'm also going to teach about love, worry. Mola. Teach about love, worry. Lua, Lua. Okay, that's me. And the dragon will not so change. Obsidian Luma, hello, Jaro. We told a young man, Jaro. John Leland, the Quero Tiare. Tie is solid.
ဒီဟက်ထားကကြာတော့ဒါပေမဲ့မဟက်ထားဘူး။ Yeah ခုနမြင်ပါတယ်ဟုတ်လားကိုယ်ကိုယ်တိုင်။အဲ့တော့ကျွန်တော်ငကားလည်းဒီငကားနည်းနည်းထူးဆန်းရနော်။အေးဘလူးလေးရငကားတော်တော်ထူးဆန်းတယ်။တော်တော်လေးကိုထူးဆန်းတာ။ Okay ဒီရဒီလိုလို့လက်စံဘက်တွေအမှသွားမယ်။ No! မှားသွားတယ်။ Yeah ဒီဘက်နဲ့လလိုက်တော့မယ်လို့ဆို damage တော့ယောသွားတယ်မလားကြောင်။အော်သေးတော့ယောသွားတယ်။ယောတာနဲတယ်။ Wait what the hell? ဟုတ်တယ်ဒီနည်းလမ်းလည်းမရော။ Bra. Bra အမှ support တာပေါ့လေ။ဒီငါကတော်တော်လေးကိုထူးဆန်းတယ်တော်ပဲမဟုတ်။မရှိလာမလားဟမ်တတိအတုံးတူးတယ်ကိုကမတက်နိုင်တော့ဘူးလားဟာ block miner ဟောရဲ block miner ဒီမှာမတက်တော့လားတော့ချေလို့မဟုတ်ဒီမှာသူ့လို့လို့မတက်တာတွေ့လားအဲဒီမှာ setting ထဲပြလိုက်ပါတော့မေကွာမဟုတ်ရင် comment ထဲမှာငါပိန်းတွေရချေတယ်လို့လာရေးအောင်မယ်ဒီမှာအဲဒီမှာမောထောက်เย่งาเป้มะเตชาซุเซ่นเลยล่ะวะเดี๋ยวเปียงฉิ่นแล้วไม่อยากบ่าวเดี๋ยวบ้าเปียงแล้วไม่อยากงาเป้นี่ตีผู่วะเออขนาดผู่ว่าเนี่ยโหตะหู้เพียบเลยโอเคบลูบลูอีหล่นเนี่ยเดี๋ยวบลูอีหล่นเนี่ยแหละลาไปบลูโหดาเมจอะหล่าอแงยไม่ถี่บ่าวกัวอ๋อบล็อกตู้ดาอะคู่มาตัดเด้อ่องาบลูซ่อมะเน่คริสเตียตะคู่พ่อโอตะหาเตเนยะเรกว่าคุยบัวดาจะซับสไครบ์โหลดขึ้นบาเยอดเท่อ่ะเว้ยโอเค3คู่ไปเจนออกเลยยอด5คู่เราเผ็ดไปทีนะตะซูเอ๊ะเอาลงเจนโอเคโอเคโอเคสเตรนจ์สเตรนจ์วะอ๋อไอ้โหลย่าละเฮ้ยดีชะไอ้เหี้ยกูอ่ะตลอดเลยนะครับဒီတုံးရည်လည်းဖြတ်ကြည့်အောင်เนาะကျွန်တော်ဒီတုံးရည်လည်းဖြတ်ကြည့်မယ်လားဟောရင်တော့အဲကြိုးစားပြီးဟောโอเคဟာဒီအောင်ရက်ကွာအန်ခရစ်ဆယ်တစ်ခုက10ခုရှိရတဲ့အတူတူပဲโอ้แต่ยังตีตัวไอ้ตรงไม่เอาดีญาติเอ้าเอซีพี่อ่ะเลยเนี่ยไปเลิกตื่นมาเลยแต่ไม่อยากไม่รู้ยอมเลยอ๋อยีตะบงเนี่ยไปแล้วฮ่าโอ้เอ๊ะมะเว้ยลูเรมะเว้ยลุ้มတော့มั้ยรอไอ้อบอตက်ลายจอตวายบลูหมาตက်ลุไม่อยากมะบลูชามะแล
စကရတဲ့တက်လို့ရတယ်အဲဒါကတော့ရှိပြီးသားလားစောစောတော့တွေးတာမဟုတ်ဘူးခုမှလာတွေးတယ်အော်ဝင်မင်းကကြည့်မိလို့လားမင်းနဲ့ကလည်းတီးလို့လားညမမင်းကိုတီးလို့လားဒီဟာဒီဟာနဲ့မှရမယ်ဒါဆိုရင်အဲ့ကောင်နိုင်တော့ပြီ။တကယ် Apple မှာရှိနေတော့အာ Apple မှာရှိတော့ဟုတ်တယ်လေအဲ့မှာနေပြီးတော့သွားဖြစ်ပဲ။ဘယ်နှခါဖြစ်ပြီလဲတရား။ No မမီတော့ဘူး။ဘောင်းအောင်လာတွန်းတော့မှာ။あ。あ。あ、いい。え。え、メイランガを、メイランガを投げてけら、え。メイランガを一着でね、てを投げてら、え。あ。တော့ဒုက္ခပြီးခဲ့တာပဲပြန်လာတိုင်းရောလေ instant harming potion နဲ့ instant damage potion နဲ့ပေါင်းထားတာပို့ဒီ map တီထွင်သူကတော့မရဲရောက်ရှင်တယ် map တီထွင်တဲ့သူတော့အဝေးစီငရဲရဲအောက်ကိုရောက်တော့ပါအာဒီအောက်မှာနေရမကောင်းဒီအောက်မှာနေရင်ရနာတယ်ပြောမြင်နဲ့မမြင်ရောက်ပါဟာမေးပူရှင်နဲ့လျက်အာကျွန်တော်နောက်ဆုံးတစ်ချိန်ရန်ဒီခါလာထိုင်လို့အဲ့ကောင်ဆုံးပါပြီရေအူးတွေ့ရင်နေနေပြီနကားရေ come on come on အဲပြည့်ချင်သေးရပေါ့နော်မရပါဘူး come on main quest ကိုကြိုတိပါပြီတွေ့ရနကားလှုပ်တဲ့ပုံစံမှားနေတယ်လို့ပြောရနော် come on yes yes တော်တွေ့ရင်ပဲเย่ยาดาวิโอ้ยเยสเฮ้ยนาวซงเนาะจ้ะเอ้าทงวิตีตัวอ่ะพี่เค้าเนี่ยว้าวไม่เอาตะตายจ้อเราชะได้ยะเลยอะรอเอ้ยเอ้ยเอ้ยพอเดยอก็อู้รออยู่ตัวมั้ยพอเดไม่ได้ทีอู้จนญาษาเนี่ยซ้ามาขึ้นมั้ยเนี่ยเต็มตัวเลยจ้อยใส่เสื้อตีขันชิ้นอาภิญดีอุ้ยยัดออกไปแม่ง่าอุ้ซ้าชิ้นแม่ง่าอุ้หลูชิ้นบ่ไม่รู้อยากกว่าจ้อยนักซ้อมอันนี้เนี่ยตูตะเนียอยากตั้วให้เนี่ยหรอล่ะดีแท้တော့ဝင်တော့မอยากไอ้เนี่ยเบเนียแล้วสู่တော့จ้อยอวยอยู่ล้นพี่อ่ะมั้ยดีฟาโลปล่อยล้นพี่ล้นพี่พี่ส่องๆส่องนี่ส่องนี่เออไล่ดิฮะคอมเมี้ยนๆเมี้ยนๆยกซ้ายมากว่าไอ้ฟาลเมี้ยนๆยกไม่ยกงากูไล่เล่นไปกว่าสกายแล้วว่าตัวเองชิงอ้ายหัวมาฮะไม่หัวมาตะเกฮะบรคนะนะตะเกฮะตัวห้องชิมาโหอเลงอ๋อเลยพี่อ้าวอวยตัวมาเนาะเอออะห่ามานายมาอะหุไม่นายได้อู1บล็อกนี่แหละอายไปฮะ
one block chain sao thì nó có lâu lắm rồi đó mà hầu tiêu thế này bây giờ chỗ thì thế mà người đấy không làm tôi là tiêu nó cố đến đây làm việc đó bây giờ giờ thì mà cho xem đến hết mọi việc thì mà tuy là tiêu cho khu đi ăn lòm rồi là tiêu bây giờ thì tiêu cho chi đi bài ở lúc mà sao về lúc mà lâu lâu mới cho lâu thay đấy về chi đầm hậu bảo về cho tất cả mọi chi thao ngập bên này tiêu Yes! Again, I like it. Yeah, again, I like it. I'm sorry, I'm proud of my little juice out here. Yeah. Okay, I love it. Yeah, yeah, go on, yeah. One below, Joe. I don't know, channel. Yeah, I love it, you know. I don't know, yeah, but yeah, if you don't like me,